အာသနာတော်နှစ်2582ခုနှစ်ကောဇာတကရ1384ရက်2022ခုနှစ်ဇန်နဝါရီလ31ရက်တနင်္လာနေ့ရန်ကုန်မြို့နှစ်ဖက်သောမိဘများကိုအမှုထား၍ ဒုတိယဘုဇ္ဇကြီးရန်အောင်ကြီးတော်ဖြူဝင်းမော်သမီးမပပတ်ထက်တပ္ပူကြီးဝဏ္ဏရန်အောင်ဒေါက်တာကျော်စောလင်းမိသားစုတို့ဤဓမ္မပူဇာအထူးဓမ္မသဘင်အခမ်းအနားနိုင်ဟောကြားအပ်တော်ရှင်သာရိပုတ္တရာဤအနုဘရဓမ္မဝိပဿနာ အပိုင်းခွန်တရားဒေသနာတော်ဆံလေးပါးဝင်စားပြီးတော့ရူပါဝဆရဆံလေးပါးပထမဇံဒုတိယဇံတတိယဇံစတုထဇံလို့ဆံလေးပါးဝင်စားပြီးတဲ့နောက်မှာအဲ့ဒီဇံနှစ်မှာပါတဲ့ တရားတွေကိုဝိပဿနာရှုပြီးအနုပဒဝိပဿနာတရားရှုပွားဖို့ရှင်းပြပြီးတော့ပထမဇံဒုတိယဇံတတိယဇံသုတ္တဇံဆိုတဲ့ရူပါဝဆရဇံတွေရရှိပြီးတဲ့နောက်မှာအရူပဇံ၄ပါးဆိုရှိသေးတယ် ရူပါဝဆရဇံက၄ပါးအရူပါဝဆရဇံက၄ပါးပေါင်းလိုက်လို့ရှိရင်ဒါကိုသမဘတ်၈ပါးလို့လဲခေါ်တယ်ရူပါဝဆရဇံမရဘဲနဲ့အရူပါဝဆရဇံကိုတက်လို့မရဘူးသူအစဉ်တိုင်းသွားတာရူပါဝဆရဇံက၄ဆင့်ရှိတယ်အရူပါဝဆရဇံက၄ဆင့်ရှိတယ် ရူပါဝဆရဇံတုံကတော့ဆိုင်အင်္ဂါတွေကိုကြော်ပြီးတော့အစစ်မြင့်သွားတာဖြစ်တယ်ဆိုင်အင်္ဂါကိုအလုံးသိတဲ့အတိုင်းဝိတက်ကဝိစာရပီတိဒုက္ခဧကကတာဒီစကလုံးတွေကတော့ အဘိဓမ္မာဝဟာရရေဆိုတော့သူတိုင်းပဲမှတ်ပြီးတော့နားလည်အောင်ကြိုးစားအောင်နော်ဒုရယတဏမဘလို့ဖြစ်တုံဆိုဝိတက်ကဆိုတာစိတ်ကိုအာယုံမှာတင်ပေးတာဘာမှလို့ပြောရင်စိတ်ကူးတယ်တွေးတယ်အဲ့ဒါဝိတက်ရဲ့သဘောပဲကျန်စိတ်တယ်အာယုံနဲ့စိတ်နဲ့ ရှိဝဲပြီးတော့နေတာဒါဝိစာရရဲ့သဘောပီတိဆိုတာတော့နားလည်ကြပါတယ်ပီတိဖြစ်နေတယ်ဆိုတာသိတာဒုက္ခဆိုတာလည်းနားလည်ဧကကတာဆိုတော့အာယုန်တစ်ခုတည်းပုံမှာစိတ်တည်းကငြိမ်နေတာကိုဧကကတာလို့ခေါ်တယ်ဆံနဲ့ပတ်သက်လာလို့ရှိရင်အဲ့ဒီတရားငါးမျိုးဆံငါဒီငါးခုပေါင်းထားတဲ့အစုကို ဆန်လို့ခေါ်တယ်။စာနာဆန်ဆန်ဆိုဒီမှာဒီငါးခုညီညီမျှမျှဖြစ်ပေါ်နေခြင်းကိုဆန်လို့ခေါ်တာနော်အနည်းဆုံးငါးခုပေါ့ပထမဇံကငါးခုအစုဒုတိယဇံကျတော့သုံးခုအစုပီတိဒုက္ခဧကကတာတတိယဇံကျတော့ဒုက္ခဧကကတာနှစ်ခုအစု ဘယ်စရုဒ္ဓကံကြတော့ဥပိ္ခာနဲ့ဧကကတာနှစ်ခုအစုဒုက္ခကလည်းဝေဒနာဥပိ္ခာလည်းဝေဒနာဝေဒနာဆိုတာစိတ်အလုံးမှာပါတာဖြစ်လို့ဝေဒနာထဲမှာအသိမွေးဆုံးဝေဒနာသည်ဥပိ္ခာဝေဒနာအဲ့တော့သူ့ကိုတော့ကြော်လို့မရဘူးတရားထုတ်တဲ့ကံမှာပြောလို့ရှိကြတယ်ဝေဒနာကြော်တယ်ဝေဒနာကြော်တယ်ဆိုတာဒုက္ခဝေဒနာကိုပြောတာဂျန်နဲ့ဝေဒနာကြော်လို့မရဘူးเนาะ အဲ့ဒါနဲ့သတိထားဖို့လိုတယ်ပေါ့
ဝေဒနာကုန်သွားပြီလို့တချို့ပြောကြတယ်ဝေဒနာဘယ်တော့မှမကုန်ဆိတ်ရှိနေရင်တော့ရှိနေမှာပဲစိတ်ခံစားမှုကဆိတ်ရှိနေရင်ရှိကိုရှိဘယ်စိတ်မှမဆိုရှိတယ်အလွန်တိမ်မွေးတဲ့မက်ဆေ့ဖို့စိတ်မှတော့ဝေဒနာဆိုရှိတယ်အာယုရဲ့ရတာကိုသိရှိခံစားတဲ့တဘာဝတရားကိုဝေဒနာလို့ခေါ်တာကမ္မထာထုတ်တဲ့လူတွေဝေဒနာကြော်တယ်ကြော်တယ်ပြောတာဒုက္ခဝေဒနာကိုကြော်တာကိုပြောတယ်လို့ပဲမှတ်နော်အဲ့လိုဆိုရင်ဝေဒနာကုန်သွားတယ်လို့ထင်နေမစွန်းဝေဒနာဆိုတာစိတ်ရဲ့ခန္ဓာမှုအဲ့တော့ဇန်ကိုဆိုင်အင်္ဂါလေးလျှော့လိုက်တဲ့အခါမှာပထမဇန်မှာအင်္ဂါ၅ချက်အဲ့ဒီအင်္ဂါ၅ခုတည်းကပထမဆုံးနှစ်ခုကိုလျှော့လိုက်တဲ့အခါဒုတိယဇန်ရောက်သွားတယ်ဒုတိယဆင့်တက်သွားတယ်အဲ့ဒီထဲကပီတိကိုထပ်လျှော့လိုက်တဲ့အခါပါတတိယဆင်ရောက်တာ။နောက်ဒုက္ခအစဥပိ္ပခဝင်လိုက်တဲ့အခါမှာစတုထသံဖြစ်သွားတယ်။ဒီသဘောလေးကိုမှတ်ထားဖို့လို။ဆိုင်အင်္ဂါအဲ့တော့ဆိုင်အင်္ဂါကိုဥပိ္ပခဧကကတာသို့မဟုတ်ဝေဒနာနဲ့ဧကကတာအဲ့ဒီနှစ်ခုအောက်ထပ်လျှော့လို့မရဘူး။အဲ့ဒါနှစ်ခုလျှော့လိုက်ရင်စိတ်ကိုမရှိတော့ဘူး။နော် indivisible သူကခွဲလို့မရတဲ့အရာတွေဒါတွေကအဲ့တော့ဥပိ္ပခဧကကတာနဲ့သွားမှာဒါသရုပ်ထဆိုင်ရလို့ရှိရင်ဆိုင်ကလမ်းဆုံးနေပြီလမ်းဆုံးနေပြီတော့နောက်ထပ်လျှော့တယ်မရှိတော့ဒါဖြင့်အရုပဇ္ဇနေကြတော့ဘလို့တက်ရမှာတော့ဆိုတော့သူကြတော့အာယုံပြောင်းတဲ့နီးနဲ့တက်သွားဆိုင်ငါကိုလျှော့ပြီးတက်တာမျိုးမဟုတ်ပဲနဲ့အာယုံပြောင်းပြီးတော့တက်တဲ့နေဥပမေပရမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ဆိုတဲ့ဥပဝဆရဇန်တွေကကတိုင်းယုတ်တီကတိုင်းပညာတွေနဲ့ပတ်သက်ပြီးတော့သွားတာသူ့အာယုံကအဲ့ဒါအရုပဝဆရဇန်တက်ခြင်းအဲ့ဒီကတိုင်းအာယုံကိုဖယ်ရမယ်။အာယုံပြောင်းရမယ်ဆိုတာအဲ့ဒီဖအာယုံကိုဖယ်ပြစ်မှဖယ်ပြစ်မှဇံအစ်တစ်ခုရနိုင်တယ်လို့ဒီအာယုံနဲ့ဆက်သွားလို့ရှိရင်ထိုနည်း၎င်းပဲဖြစ်တယ်။ဘာလို့စိတ်ချနေရကုန်းနေပြီ။ဥပိ္ပခဧကကတာဆိုတော့အသိမွေဆုံးဆင်ရောက်နေ။အဲ့ဒါလေးကိုဟိုသဘောပေါက်ထားလိုက်တာပေါ့နော်။အဲ့ဒီမှာမြတ်စွာဘုရားကအရူပဝဆရဆံဝင်စာပုံလေးကိုရဟန်းတွေကိုဆက်လက်ပြီးတော့အခုလိုမိတ်နေပုဏ္ဏစပရံဘိခွေတာရိပုတ္တောသဗ္ဗတောရူပတင်ညာနံသမတေကမရဟန်းတို့တာရိပုတ္တရာဟာရူပဝဆရဆံတင်ညာရူပဝဆရဇံယောရူပဝဆရဇံမရှိတဲ့အမှတ်တင်ညာယောဉာဏ်တရားတွေယောရူပဝဆရဇံနဲ့ပတ္တတာတွေကိုအကုန်လုံးကိုကြော်ပလိုက်တယ်ကြော်လိုက်တယ်ဆိုတာဖယ်လိုက်တယ်ဒါတဆင့်တက်ဖို့အတွက်ရူပတင်ညာနံရူပဝဆရဇံတင်ညာတို့ကိုသမတ္တကမှာကြော်လွန်ခြင်းကြောင့်အဲ့ဒါတွေကိုကြော်တယ်ဆိုတာဖယ်ပြစ်လိုက်တာကျော်ဖြတ်လိုက်တယ်အဲ့တော့တခြားတင်ညာတွေနဲ့ပတ်သက်ပြီးတော့လည်းပဲကြည့်ရူပဝဆရဇံနေအလုံးကိုကျော်လိုက်လို့ရှိရင်အရူပဝဆရဇံအဆင်ရောက်တယ်လို့ပြောတာအတိတ်ပဲနောက်တစ်ခါပဋိကတင်ညာနံအာမနတိကရာအာမနတိကရာပဋိကတင်ညာဆိုတာအာယုန်နဲ့ဝုထုတိုက်ခတ်လို့ဖြစ်ပေါ်လာတဲ့အမှတ်တင်ညာဆိုလိုတာဘာတွေတုံးဆိုမျက်စိနဲ့အဆင်းဆုံးတယ်နားနဲ့အသံဆုံးတယ်နှာခေါင်းနဲ့အနံ့ဆုံးတယ်ဖလျားနဲ့အရသာဆုံးတယ်ခန္ဓာကိုယ်နဲ့အထိတွေ့ဆုံးတယ်အဲ့ဒီလိုဆုံးလို့ဖြစ်ပေါ်လာတဲ့တင်ညာတွေကိုပဋိကတင်ညာလို့ခေါ်တယ်နော်ပဋိကတင်ညာဆိုတာမျက်စိကမြင်တဲ့အဆင်းအာယုန်မှာဖြစ်တဲ့အမှတ်တင်ညာအတ္တမှာဖြစ်တဲ့အမှတ်တင်ညာအနတ်မှာဖြစ်တဲ့အမှတ်တင်ညာအရသာမှာဖြစ်တဲ့အမှတ်တင်ညာအထိတွေ့မှာဖြစ်တဲ့အမှတ်တင်ညာ
Padiga Tinyana Atingamar. Don't want to Da ho Rubasani don't want to let me see you, Mado. No. Timajaro, don't want to be like that wall. Horongaro, Mashida, Mane Horong, let me see you. These Eri Ione Shine, Samuin Aluma Mayar. Yes, you have me in that saying, I owe you, I owe you, Nisa, when I love you. Naga, Adani, Jardin, when I love you. Time at any chamber, Mashida, Kitakana, Peshadalu, Mashida, the boy. Could eat a cajet or Dao, lower pay later? No, lower pay later. Sooner by the day I only lower pay bit up. Through her, demand, lower chong yay not. Nanata dinyana amena di gara. Nanata dinyana, sir. Are you a mew mew my people need a dinyari, sir? Pari room your room, sir. Kudu nepa de dinyari, agudu nepa de matinyari. Are you a mew mew nepa de beer of people need a dinyari, go? Amena di gara, naloma de mu. Come and tell who have like the Eradi, Lomas in our wood of your. For you to the way I come and my Matinaria, Muson Shirley. Nana da Tinya. Yes, in a miare, Simbo Male, Tweet needy, Nana da Jare, Damo Male, Tweetari, Matinari. Eradi would Loma come and my Matavin, the Loma women a pair like this. Darubas Arubas Razan, Depoya, Drip, Chinigoni Pandini, Erari Pen, I want Dep. Soluranga, Rubas Razan, Along Ujopia Lade. But he got the Nyalusure, Mesi Nana Lea Gayane, but the dead. Ioni Alongu, Aliha, Chonye Dore. Io Mumu Mapship on it at the Nyarigo, made her like day. ကောင်းနေမထဲဘူးအဲ့ဒါအဲ့ဒါလို့ဖြစ်တဲ့အခါမှာဘာဖြစ်လာတော့ဆိုအနန္တောအာကာသောတိအာကာသနိစ္စယတနာဥပဒံဝိဇဝေရတိစံအစင့်တစ်ခုရလာအဲ့တော့ဘယ်ပုံရလာတာတော့လို့မေးလိုက်မယ်ဆိုလို့ရှင်ရူပဝဆရဇံကကတိုင်းယုတ်ကိုကတိုင်းကိုအာယုံပြုတ်ပြီးတော့သူကဒီ ที่เสียเนี่ยยัตติยาตะไนเปญญะก็อายุบิยัตติยาอุบมาเลยสรว่าปฐวีกตัยก็อายุบิไปแล้วปฐมฌานดุติยฌานตติยฌานสรุฏฐฌานสายเองก็นี่ช่อๆไปตัดตัวไล่ตาสรุฏฐฌานที่ยောက်ตัวเนาะที่ฌานโกตัดฉิงบ่ลงหรอกซอไอ้กตัยยุคก็เผยมาเผยเลยสรแล้วเน่เผยตาไม่ถูกใส่เน่ ชอบไล่ญัสิเดิมมาไอ้กตัญญุจี้อ่ะญัสิเดิมมาคาไรลุป้อล่ะเด้อโอ้อติสิทธิ์เดิมมาป้อล่ะเด้อป้อล่ะได้อาคาไอ้กตัญญุจี้โหไม่ชู่รอเว้เนี่ยเม้ถ่าไล่ไปတော့နှလုံးမသွင်းမဲနဲ့ဖယ်လိုက်တယ်ဖယ်လိုက်တော့ဘာဖြစ်လာတော့ဆိုအဲ့ဒီနေရာမှာကွက်လက်တစ်ခုပေါ်လာတယ်เนาะကွက်လက်ကလေးတစ်ခုဖြစ်လာ စဘွဲပေါ်မှာဖန်ခွက်ကလေးတည်ထားရင်ဖန်ခွက်ရှိနေအဲ့ဒီမှာအဲ့ဖန်ခွက်ကိုပေါ်လိုက်လို့ရှင်ဖန်ခွက်နေရကွက်လက်ကလေးဖြစ်နေတယ်အဲ့ဒီဘောမျိုးလို့ပဲစိတ်ရဲ့အာယုံပြုတ်เสียကတိုင်းယုတ်တွေရှိနေတဲ့နေကွာအဲ့ဒီကတိုင်းယုတ်တွေကိုနှလုံးမသွင်းမဲနဲ့ဖယ်လိုက်တဲ့အခါမှာအဲ့ဒီကတိုင်းယုတ်အစားကွက်လက်ကလေးတစ်ခုပေါ်လာတယ်အဲ့ဒီကွက်လက်လေးကို infinite space လို့ခေါ်တယ်အနန္တအာဂတ။အော်ရုပ်ဝတ္ထုမဟုတ်တော့ဘူးသူက။အာဂတတစ်ခုဖြစ်လာတယ်။ဟိုကောင်းကင်ဘုံကအာဂတကိုပြောတာမဟုတ်ဘူး။ကတိုင်းယုတ်နေရာလေးမှာအစားဝင်လာတဲ့ကွက်လက်ကလေး။နော်အဲ့ဒီကွက်လက်ကလေးကိုအယုံပြူတာ။အဲ့ဒီကွက်လက်ကလေးဟာ ဘာမှမရှိတဲ့ကွက်လက်စပေးဆိုတာဘာမှမရှိတာလေအဲ့ဒါလေးကိုအယုံပြုတ်ပြီးတော့အနန္တောအာကာသောပညာဆိုတာ
so mishibu. Bola vi biao de yang maho fu dwa. Raja mulu, nando akato sure. Tikwe lakli ha. Asam bain cha mishire akata. Kwe lakli vene. Damu, infinite sure de galone padabjana. Infinite space lo kore. ဒါဆိုင်ရဲ့အာယုံလို့မှတ်ရိုးရိုးဟာမျိုးမဟုတ်ဘူးเนาะဆိုင်ရပထမဆိုင်ရထားတဲ့ဟိုရူပဝဆရဆိုင်ရထားတယ်စုရဆိုင်ထီအောင်ရထားတယ်ပုဂ္ဂိုလ်ရဲ့ဆွမ်းဆောင်မှုကြောင့်သူယင်းထဲမှာပေါ်လာတဲ့ဒီ ဒီတရားတွေကတော့ဆန်နေအကြောင်းဆိုနည်းနည်းတယ်ပေါ့လေ experience ရှိဖို့လည်းခက်ခဲတယ်ပေါ့သို့တော့သူတမယာညာနဲ့ဒီလိုဆိုတာတော့သိအောင်ကြိုးစားအောင်ဒါဒီလိုဖြစ်လာတဲ့ဆိုတော့သိရပထမစာတွေးနားလည်အောင်လို့အဲ့ဒါကိုပြောတာ Anando akatodi akatanisa yetana upatamisa wereti. Eri zango akatanisa yetana san lo kore. Pajang no se. Eri se isudi. Apaincha kanda machire swiss libo ma yati nira pshedojang akatanisa. Akatanisa sura ananda akatawe. Epani swibo. Ayetanaga eripoma. Era ha tu ye design ye tiya be ayume. Dali bo ma yati de. Sena jiri ba ma mashire space li bo ma siku yati on thar. Ayen oro katay moni bo ma yati ni ra. No. Prabha zan duriya zan duriya zan rubha usra zan oro katay yogi bo ma yati ni ra. Aku eri katay yogi u phelai de kama. Ba ma mashire re. Hala henle libo ma di se liya yati ni re lo tu ma. Eri ati le ne shati biro ni ra go. Aruba vasara patma sa agata ne sa erana zan lo kore. Agata anesa ayatana sakalong tong lo paung dar. Agata sura space. Anesa sura bayan cha mishira. Ayana sura design etia ayon. Design etia ayon ayra. Lu say sura ayon the hubo mashia. Uma twelve winly mandoshi. Twelve winly ha say ayon shena, really? Elubo. Elu nanda agada liboma. Segria yati viro. Tiny viro toare. Tinjai dore kama tu ma shi ni re. Tava wadiya naku aro. Tinshare tava wadiya naku aro. San lo kho aro. Tava wadiya naku aro. Paro so yin. Upikha ne ikka gita. Virana ni ne ha. Upikha virana. Ikka gita tamadhi. Eri naku ne yati ra no. Ero eri san ya pire khajaro. Tongan dame, we better not shibu dre, eri zango kita yanare, sanga tar. Sangwe zabi, sanga talide. Ebio niyanga, no la the lube. Ea tare, ea nore, no tare. Eri chema. Siesa agadanisa erani, tamme, tamma. Agadanisa erana, tinya sa, sedi kegadasa. Dima Ubika Sarano Matin Shalu Ditema Tema Bioro Vene. Di Akanda Machida Swiss Legu Mati Nire Tinya Ye Tama Diye Tinakui. Bide Kajaro, Tonza and I. Pada, Wirana, Tinya, Sirena, Say Sana, Dimoka, Wiria, the Di Ubika Nadikara. Send them you. Ero, Edia said them you ye, dear Naku ye, bon like that, Kajaro, said them you. Kodoa, such of you,
ဝိပဿနာရှုတာအခုဒီဇာန်ထားတဲ့အခါကျတော့ဒီ73မျိုးကိုဝိပဿနာရှုဟောတင်ညာရဲ့အာကာသနင်းသရဏသံတင်ညာရဲ့စိတ်တိကိတာဆိုတဲ့တမာတိရဲ့ပြီးတဲ့ဖတ်သစားတဲ့71ပါးရဲ့အဲ့ဒီ73မျိုးကိုဝိပဿနာရှုတယ်အသေးစိတ်တယန္တဓမ္မအနုဘရဝဝဋ္ဌိတဟောတိဒါတော့အရင်ရက်တည်းကပြောခဲ့တဲ့အတိုင်းပဲနော်အသည့်ဆမ်းမပါတော့ဘူးဒီဇာတ်ထဲမှာရှိတဲ့တရားပေါင်း73မျိုးကိုအသေးစိတ်ဝိပဿနာရှုတယ်သေးစိတ်ဝိပဿနာရှုတဲ့အခါမှာဖြစ်လာတာလည်းထင်ထင်ရှားရှားသိတယ်ပေါ်လွင်ဖြစ်ပေါ်နေစဲမှာလည်းထင်ထင်ရှားရှားသိတယ်ချုပ်သွားတဲ့အခါမှာလည်းထင်ထင်ရှားရှားသိလိုက်တယ်သိသွားတဲ့အခါမှာဒီဘဝတရားတွေဟာခုလိုဖြစ်ပြီးခုလိုချုပ်သွားကြတာဘာလားလို့အတိညာဖြစ်လာတယ်ဒါဝိပဿနာညာဖြစ်လာအဲ့လိုဖြစ်လာပြီးဒီတရားတွေနဲ့ပတ်သက်ပြီးတော့တဏှာရဲ့အတွေးတဏှာရဲ့တဏှာနဲ့ချင်းကပ်ခြင်းဒေါသနဲ့ဖက်ခွာခြင်းဆိုတာတွေမရှိဘူးရှိနေတယ်ဆိုတော့အတိလောက်ပဲရပ်တည်ပြီးတော့တခြားအာယုံပဲလည်းစိတ်မရောက်ဘူးဒီကြားထဲမှာဖြတ်ပြီးတော့ကိလေသာဝင်တာလည်းမရှိဘူးတလက်ဇတ်တရားယုံလေးနဲ့နေတာလို့ဆိုတယ်ဒါအနုဘရဝိပဿနာအကတနိသရဏဆံကိုရှုဖို့ပြောတာနော်အဲ့တော့ပုံစံအတူတူပါပဲအဲ့တော့ဒုတိယဟာကိုပြောဒုတိယဒီအကတနိသရဏဆံပြီးတဲ့အခါကျတော့ဒုတိယဆံကဝိညာဉ်ဉ္စာယတနာဆန်လို့ခေါ်တယ်ဝိဒီပါဠိစကားလုံးလေးတွေကတော့ဟိုမရင်းနှီးသေးတဲ့အခါတော့ပြည့်ဖြစ်နေပေါ့စိတ်နေတာပေါ့နော်ဝိညာဉ်ဉ္စဆိုတာဝိညာဏဆိုတာစိတ်အနိစ္စဆိုတာအကန့်အသတ်မရှိတဲ့စိတ်အကန့်အသတ်မရှိတဲ့ကောင်းကင်ပညာအာယုံကိုအာယုံပြုထားတဲ့စိတ်ကိုအကန့်အသတ်မရှိတဲ့စိတ်လို့ခေါ်တယ်အာယုံကအကန့်အသတ်မရှိသည့်အတွက်ကြောင့်အဲ့ဒီကိုအာယုံပြုတဲ့စိတ်ကလည်းအကန့်အသတ်မရှိဘူးလို့ပြောတယ်။ခုနကတော့ space ဆိုတဲ့အာကာသကိုအာယုံပြုတာအခုဒုတိယဇန်ကြတော့အဲ့ဒီအာယုံပြုတဲ့စိတ်ကိုပဲပြန်ပြီးတော့အာယုံပြုတာအာယုံပြောင်းသွားတာလေးကိုသတိထား။ပထမဆုံးကအရူပဝဆရဇန်လေးကိုကြော်လိုက်ပြီးတော့အရူပဝဆရဒီအနန္တအာဂတလေးကိုအာယုံပြုတယ်အခုဒီခါကျတော့အနန္တအာဂတပေါ်မှာမှီပြီးတော့ဖြစ်နေတဲ့အနန္တဝိညာဏလေးပေါ်မှာအာယုံပြုတယ်လို့အဲ့ဒါကိုမြတ်စွာဘုရားဆက်ဟောတယ်ပုဏ္ဏဆပ္ပံဘိခွေသာရိပုတ္တောယံတို့သာရိပုတ္တရာဟာတပ္ပတောအာဂတနိစ္ဆာယရဏသမတ္တိကောအရူပဝဆရပထမဇံလို့ခေါ်တဲ့အာဂတနိစ္ဆာယရဏဇံကိုလုံးဝကြော်ဖြတ်လိုက်တယ်တဲ့ကြော်ဖြတ်လိုက်တာခုနသူ့ရဲ့အာယုံကိုအာယုံမပြုတ်တော့တာကြော်လိုက်တာပဲနော် space ကိုအာယုံမပြုတ်တော့ဘူးကြော်လိုက်တယ်ဘယ်ရောက်သွားတော့ဆိုအနန္တဝိညာဏန္တိဝိညာဉ်နိစ္စရဏဥပတ္တမစ္စဝေရတိအနန္တဝိညာဉ်လေးကိုပြောင်းပြီးတော့အာယုံပြုတ်လိုက်တယ်အဲ့ဒီအနန္တဝိညာဉ်လေးကိုပြောင်းပြီးတော့အာယုံပြုတ်လိုက်တဲ့အခါမှာဝိညာဉ်ဉ္စရဏဇံဆိုတာဒုတိယအဆင့်ရောက်သွားတယ်။ဟောအာယုံပြောင်းလိုက်တာနော်အာယုံပြောင်းလိုက်တာနဲ့အဆင့်တက်သွားအဲ့ဒီမှာလည်းပဲရေစဝိညာဉ်ဉ္စရဏေဓမ္မဝိညာဉ်ဉ္စရဏတင်ညာစစိတ်တိကကတာစဆိုပြီးတော့အဲ့ဒီမှာပါရှိတဲ့တင်ညာတရားရဲ့တမာရီတရားရဲ့ပြီးတော့ဖတ်သစတဲ့တရား17မျိုးရဲ့အလုံး73ပါးအဲ့ဒီ73ပါးကိုတယန္တဓမ္မအနုဘရဝဝဋ္ဌိတဟောတိအသေးစိတ်သေးဝိပဿနာရှုတယ်တစ်ခုစီတစ်ခုစီတစ်ခုစီအားလုံးကိုသိတယ်ကြော်မသွားဘူးဒီ73မျိုးအားလုံးကိုဝိပဿနာရှုတယ်စေနိုင်ဝိပဿနာရှုတယ်လို့သူပြောတယ်ဆံငတ်ထားတဲ့ခံပါလို့အဲ့တော့ကျန်တဲ့ရဒီပုံစံတိုင်းပဲဟောတာနော်ဝိပဿနာရှုတယ်ဝိပဿနာရှုတဲ့အခါမှာမမြဲတဲ့သဘောတွေစိတ်ထဲမှာထင်ရှားတယ်
ဒီအဆင့်တွေကအလွန်အဆင့်မြင့်ပြီးတော့တဆင့်ပြီးတဆင့်ပို့ပို့ပြီးတော့တိမ်မွေ့သွားတဲ့သဘောပဲနောက်တစ်ခါတတိယအဆင့်ကိုတက်ဖို့ကြတော့တက်ပုံကိုတော့ရသော်ပြပဲလို့ခေါ်တော့ဘုနာစပရံဘိခွေတာရိပုတ်တော်တဘတ်တော်ဝိညာဉ်နိစ္စယတနံသမတိတ်ကမအနန္တဝိညာဉ်ကိုကြော်ပလိုက်ပြန်တယ် ပထမတော့ကအနန္တအာကတအနန္တအာကတကိုကြော်လိုက်ရင်အနန္တဝိညာဏဖြစ်တယ်တခါအနန္တဝိညာဏကိုပြန်ကြော်လိုက်တာเนาะပြန်ကြော်လိုက်တဲ့အခါကျတော့အရူပဇံတဆင့်တက်သွားပြန်တယ်အဲ့ဒါကိုတော့အာကိဉ္စညာယတနာဆိုလို့ခေါ်တယ်အာကိဉ္စညာအာကိဉ္စဆိုတာခုနကတော့ကအနန္တဝိညာဉ်ကိုအာယုံပြုပြီးတော့ အခုတဆင့်တက်တဲ့ကအဲ့ဒီအနန္တဝိညာဉ်စိတ်ရဲ့လုံးဝမရှိတော့တဲ့အခြေအနေကိုအာရုံပြုပြန်တယ်။နော်။နတ္ထိကိစီဘာမှမကြံတော့ဘူးအဲ့ဒီစိတ်ဟာဖြစ်ပြီးချုပ်သွားပြီဆိုတဲ့ဖြစ်ပြီးချုပ်သွားပြီဆိုတဲ့နတ္ထိမရှိတဲ့သဘောတရားကိုအာရုံပြုတာ။အဲ့တော့ဘယ်လောက်သိမ်မွေ့တော့ဆိုစဉ်းစားကြည့်ပေါ့ပထမက space အနန္တစပေ့စ်ကိုအာပြုတယ်အနန္တအာကတကိုအာပြုတယ်ဒုတိယကအဲ့ဒီအနန္တအာကတကိုအာယုံပြုပြီးတော့ဖြစ်တဲ့စိတ်ကိုအာပြုတယ်ခုတတိယကျတော့အဲ့ဒီစိတ်လေးချုပ်သွားတာမရှိတော့တာကိုအာပြုတယ်အဲ့တော့မရှိတဲ့အာယုံပေါ်မှာယက်တည်နိုင်မှုဆိုတာစဉ်းစားတာချီတော့နော်ရှိပြီးပျောက်သွားတဲ့အနေထားပေါ်မှာအာပြုလူတွေလည်းတမ်းမအားဖြင့်တော့ပျောက်သွားတာသိကြတာပါပဲ အဲ့တော့ဝိညာဉ်ရေးဆိုင်ရနအနန္တဝိညာဉ်လေးမရှိတော့တဲ့ပုံမှာအာယုံပြုတ်ပြီးတော့ယက်တည်တဲ့ဇံကြတော့အကိစဉ္ညာရနဇံလို့ခေါ်တယ်အဲ့တော့မရှိတဲ့ပုံမှာယက်တည်နေတဲ့ဇံဟာအလွန်သိမ်မွေ့သွားပြီတို့အလွန်သိမ်မွေ့သွားတဲ့အခါကျတော့ဒီဇံအဆင့်ရောက်နေတဲ့ပုဂ္ဂိုလ်ဟာဘာမှလည်းမမြင်တော့ဘူးဘာမှလည်းမကြားတော့ဘူး အိပ်ပျော်နေတာလည်းမဟုတ်ဘူးအဲ့တော့ဒီအဆင့်ကိုဘယ်သူရောက်ခဲ့တာတုံးလို့မေးလို့ရှိရင်ဖယားလက်ထက်ကတော့တန်တဲ့ပုဂ္ဂိုလ်တွေအများကြီးပေါ့နော်ဖယားမပွင့်ခင်ကဘယ်သူရောက်ခဲ့တာတုံးဆိုလို့ရှိရင်အာလာရကာလမဆိုရတဲ့ရောက်ခဲ့အဲ့ဒီအာလာရကာလမဆိုတဲ့ရတဲ့ကြီးဟာလမ်းဘေးက လဲတွေမောင်းသွားတယ်လမ်းဘေးကတပင်တပင်အောက်မှာထိုင်ရင်ဒီဇံဝင်စားနေတာသူနာလေးကကပ်ပြီးတော့လှဲပေါင်း900ဖြတ်သွားတာလှဲသမားဆိုတာပါးစပ်ကလည်းနွားငေါထားတွေပါတယ်ရှိမှာပေါ့နွားရိုက်ထားတွေလည်းရှိမှာတူတူတိတ်တိတ်လေးဖြတ်တာမဟုတ်ဘူးအော်ဟစ်စကားတွေပြောနွားတွေရိုက်အဲ့လိုသွားကြမှာလေလှဲပေါင်း900 ဖြတ်ပြီးတော့မောင်းသွားတာမြင်လည်းမမြင်လိုက်ဘူးကြားလည်းမကြားလိုက်ဘူးသူအိပ်ပြောနာလားဆိုတော့အိပ်ပြောတာမဟုတ်ဒီဇံကိုဝင်စားနေတာဒီဇံထဲမှာစိတ်ရောက်နေတဲ့အချိန်တကယ်မို့လို့ဒီဇံအလုံးကိုတိတ်မွေးသွားတဲ့ဇံလို့ပြောတာမြတ်စွာဘုရားကြတော့သူ့ရဲ့ပို့ပြီးတော့စွမ်းအားကြီးမာတယ်မြတ်စွာဘုရားကလေထဲတစ်ခုထဲမှာ လေတော်ထဲမှာရှိတဲ့ကောင်ရိုးတွေနဲ့လှုပ်ထားတဲ့တဲအိမ်တစ်ခုမှာတဲအုပ်ကြီးတစ်ခုမှာဒီဇံဝင်စားနေတယ်အဲ့ဒီချိန်မှာရုတ်တရက်မိုးတွေတက်လာပြီးတော့မိုးတွေရွာချတယ်ရှက်စီးတွေလဲပြီးတော့မိုးချိုးပစ်သွားတယ်မိုးချိုးပစ်လို့လက်ကွင်းထဲမှာလက်ထုံးနေတဲ့ညီကိုနှစ်ယောက်နဲ့နွားတစ်ရှင်းနွားနှစ်ရှင်းနွားလေးကောင်နဲ့ညီကိုနှစ်ယောက် မိုးချိုးထိသွားတယ်ကျွာရဲကလူတွေထွက်လာပြီးတော့ဝိုင်းအောင်ပြီးတော့လာကြတယ်မိုးချိုးထိသွားလို့လူနှစ်ယောက်နဲ့နွားလေးကောင်သေးတာကိုလာကြလာချစ်ကြရွာထွက်လာကြအဲ့ဒီအချိန်မှာမြတ်စွာဘုရားကအဲ့ဒီတဲအုံထဲမှာပဲတမဘဝင်စားပြီးတော့တမဘကထားလိုက်တဲ့အခါမှာပြင်မဲ့ထွက်ပြီးတော့လမ်းလျှောက်တော့
လူတွေလှုပ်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 လူအုပ်ကြီးကိုမြင်တဲ့အခါလူတယောက်ကမြတ်စွာဘုရားစီရောက်လာတယ်ဖះမြင်တော့လာပြီးတော့ဝှက်ချပြီမြတ်စွာဘုရားမေးတယ်ဟိုလူတွေဘာလုပ်ကြတာတော့သူအရှင်ဘုရားခူလေးတွေမဲ့မိုးတွေရွာပြီးမိုးတွေချိန်မိုးကြိုးပြစ်လို့နွားလေးကောင်နဲ့ညီကိုနှစ်ယောက်လူနှစ်ယောက်သေးသွားတယ်အဲ့ဒါအတွက်လာကြည့်နေကြတာဆို ရှင်ပြမသိလိုက်ဘူးလားဆိုမသိလိုက်ဘူးဒါဖြင့်ရှင်ပြအိပ်ပျော်နာလာတယ်မပျော်ပါဘူးငါအဒီဇံဝင်စားနေတာအဲ့ဒါရှင်ပြအမှတ်တင်ကြနေမိနေတာလားကိုမာရနေတာလားမဟုတ်နော်အဲ့လိုလည်းမဟုတ်ဘူးကိုမာလည်းမရအောင်ငါသိတယ်ငါသိနေတာပဲဒီအာယုနဲ့သိနေတာတို့တော့မိုးရွပြစ်တဲ့အတန်လည်းမကြလိုက်ဘူး ဘာမှလည်းမမြင်လိုက်ဘူးအဲ့တမဘာကထမှာပဲမြင်ရတယ်ကဲစဉ်းစားကြည့်ဒီတမဘာရဲ့ဆွမ်းအားကမိုးချိုးတန်တော့မကြဘူးလို့ဆိုလိုတယ်တလောက်ထီအောင်သိမ့်မွေတယ်လို့ပြောတာเนาะရှင်သာရိပုတ္တရာအရိဇံကိုဝင်စားတယ်ဝင်စားပြီးအရိဇံမှာဖြစ်လာတဲ့တဘာဝတရား 哦，阿罗哇斯拉赞东胜撇多嘞，喏，那从这胜我多嘞，那从胜我罗，你我天涯那天涯也得那山路考嘞，double negative呢，表他啦，对吧？哪来呀？没，哎啦，不好不好的，说这个没有路费，对吧？你我天涯说啦。 တင်ညာလုံးဝမရှိဘူးလို့ပြောလိုက်တယ်။နောက်စကားကြတော့နာအတင်ညာလုံးလုံးမရှိတာတော့မဟုတ်ဘူး။ပရမမရှိဘူးလို့ပြောပြီးမရှိတာလည်းမဟုတ်ဘူးလို့ပြောထားတာ။စကားနှစ်ခွပြည့်နေတယ်။နော်။အဲ့ဒါကိုပမာလုပ္ပသပြန်တဲ့အခါကျတင်ညာမရှိသည်လီမဟုတ်တင်ညာရှိသည်လီမဟုတ်တင်ညာမရှိသည်လီမဟုတ်တို့ပြန်နေရှိတယ်။ ရှိတာလည်းမဟုတ်ဘူးမရှိတာလည်းမဟုတ်ဘူးသူတို့ဆိုလိုတာအဲ့ဒါကိုနေဝတ္တညာနာတင်ညာအဲ့ဒါလို့ဖြစ်ပုံဟာလောကကြီးမှာရှိသလားဆိုတာဒါရိုးရိုးလေးလူတွေလက်တီတိုင်းပဲပြောနေကြတာခုခေတ်ထင်ရှားတာလေးပြောရမယ်ဆိုရင်မိဖို့ကြောင့်နေမှာစီကိုပလင်းနဲ့ထားတယ်ဆိုတာ အကျော်ကျော်မလို့စီပလင်းကြည့်လိုက်တဲ့အခါစီကုန်းနေတာတွေ့တယ်တွေ့တဲ့အခါကျတော့ဟဲ့စီမရှိတော့ဘူးပြောတယ်ပလင်းထောင်ပြပြီးစီမရှိတော့ဘူးအဲစီမရှိရင်အဲ့ထဲကိုဆေးထည့်မယ်ဆိုအာအဲ့လိုတော့မရဘူးစီတွေနဲ့လို့ပြောပြအဲ့ကျတော့စီမရှိတော့ဘူးလို့ပြောတာဟာအကျော်ကျော်လောက်အောင်စီမရှိတော့တာကိုပြောတာ နောက်တစ်ခုခုအဲ့ထဲမှာထဲ့မယ်ဆိုရင်စီရှိနေတယ်အဲ့ကြတော့စီမရှိဘူးဆိုတော့ဒဇက်20ကတော့ကြောင်းမှာပဲလေတိုးတော့ကြမ်းတာကိုလူတွေထဲ့မပြောဘူးမရှိဘူးလို့ပဲပြောလိုက်တယ်စားတမုံနှမုံကြမ်းနေပြီဆားကုန်နေပြီပြောတာပဲဆံဟိုးထဲမှာဆံမရှိတော့ဘူးချက်လောက်အောင်ဆံမရှိရင်လည်းဆံမရှိတော့ဘူးဆံကုန်နေပြီပြောတာပဲနော် ရှင်မရှိတော့ဘူးရေကုန်းနေတယ်ပဲပြောတာပဲရှင်စင်ကရေတင်မထားလို့တိုးတော့ရေတွေကတော့ရှိတော့ရှိနေသေးတယ်ချိုးလောက်အောင်မရှိရင်ရေကုန်းနေပြီမရှိတော့ဘူးပြောတာပဲအဲ့ဒီအပြောမျိုးလို့မှတ်တာပေါ့တို့ဒါဆိုသဘောပေါက်တယ်နော်နေဝတင်ညာဆိုတာတင်ညာမရှိဘူးမရှိတာတော့မဟုတ်ဘူးဒီအိဗက်ကပါပြောတာတော့ဆိုထင်ရှားသိတာတဲ့တင်ညာမျိုးတော့မရှိဘူး မထင်ရှားတဲ့တင်ညာမျိုးတော့ရှိတယ်ကြော်လောက်အောင်တော့စီမရှိတော့ဘူးသို့တော်ဒီပြင်ပစ္စည်းထဲလို့မရလောက်အောင်စီပေးနေသေးတယ်အဲ့ဒါအနိုးဆိုရင်ဂွားတော့ပြောတယ်အောင်မိတ်နော်အဲ့ဒါမျိုးဆွလို့တယ်အဲ့ဒါနေဝတင်ညာနာတင်ညာမရှိဘူးရှိတယ်မရှိဘူးလည်းမဟုတ်ဘူး ရောအနိုးရောင်းတဲ့လူကို
ပြောတဲ့စကားလိုပဲမင်းနောင်တို့ကစစ်ကလားဆိုစစ်ပါတယ်ရှေ့မယောမငါဝယ်မှလို့ဆိုအမယောပါဘူးလို့ပြောရှေ့မယောရင်လည်းငါမလိုချင်ဘူးဆိုနည်းနည်းတော့ပါတယ်လို့ပြောအဲ့ဒါမျိုးပေါ့နော်နည်းနည်းတော့ရှိတယ်သိတာလောက်မရှိတာပြောတာအဲ့တော့နေဝတိညာနာတိညာဆိုတဲ့ဆံကိုကြာတော့ဘာလို့တုံးဆိုရင်သူကြာတော့ခုနကအကိစေညာရဏဆံခုနတော့အကိစေညာရဏဆံရဲ့အာယုံကမရှိတဲ့နတ္ထိဘောပညာလို့ခေါ်တယ်မရှိတဲ့အာယုံအဲ့ဒီမရှိတဲ့အာယုံကိုအာယုံပြုပြီးတော့စိတ်တဲ့စိတ်ကအကိစေညာရဏဆံစိတ်လို့ခေါ်တယ်အဲ့ဒီအကိစေညာရဏဆံစိတ်ကိုပဲပြန်ပြီးတော့အာယုံပြုတာတတိယဝိညာဉ်လို့ခေါ်တယ်။နော်တတိယဝိညာဉ်ကိုအာယုံပြုတယ်။အဲ့ဒီဇံကိုနေဝတိညာနာတိညာရဏဇံလို့ခေါ်တယ်။အာယုံနာမည်နဲ့မပြောဘဲနဲ့စိတ်အခြေအနေတစ်ခုနဲ့ပြောလိုက်တာဒါကြတော့အာယုံနေနဲ့ပြောမယ်ဆိုရင်တတိယရူပဝိညာဉ်လို့ပြောအောင်မှသူကနော်အဲ့တော့ပြန်ပြီးတော့ပြောမယ်ဆိုရင်ပထမအရူပဇံသည်အနန္တအာဂတကိုအာယုံပြုတယ်ဒုတိယအရူပသံသီအနန္တအာဂတကိုအာယုံပြုဖြစ်တဲ့အနန္တဝိညာဉ်စိတ်ကိုအာယုံပြုတယ်တတိယအရူပသံသီအဲ့ဒီအနန္တဝိညာဉ်စိတ်ရဲ့မရှိတော့တာကိုအာယုံပြုတယ်ဒီစတုထစိတ်သည်မရှိတဲ့အာယုံကိုအာယုံပြုနေတဲ့တတ္တိယအာရုပဝိညာဉ်စိတ်ကိုအာယုံပြုတယ်လို့အဲ့လိုသွားတာနော်အဲ့လိုသွားတာအဲ့တော့တစ်ခုနဲ့တစ်ခုအာယုံကအလဲအပြောင်းလေးတွေရှိတယ်အာယုံပြောင်းလိုက်တာနဲ့အဆင့်တစ်ခုတက်သွားတယ်အာယုံပြောင်းလိုက်ရင်အဆင့်တစ်ခုတက်သွားတယ်ဒါအဲ့ဒီလိုဒီစတုထနေဝတိညာနာတိညာရဏဆံဝင်စားတဲ့အခါမှာကြတော့အဲ့ဒီမှာရှိတဲ့တရားတွေကိုဝိပဿနာရှုဖို့မဖြစ်တော့မြတ်စွာဘုရားသာလင်အဲ့ဒီမှာရှိတဲ့တရားတွေကိုသိနိုင်တယ်။ခြံတဲ့ပုဂ္ဂိုလ်တွေကရှင်သာရိပုတ္တရာတော့မသိဘူး။ဒါကြောင့်မို့အဲ့ဒီမှာတော့အနုပဒဝိပဿနာရှုဖို့မပါတော့ဘူး။နော်မပါတော့ဘလို့ရှုတော့ဆိုလို့ရှင်ပြန်ပြီးတော့အတိတ်အနေနဲ့ပြန်ရှုပြီးတော့စုပေါင်းပြီးတော့ရှုလိုက်တာအဲ့ဒီထဲမှာခုနရှိတဲ့တရားတွေကရှိတယ်ဘာတွေရှိတော့ဆိုခုနပြောတဲ့73မျိုးအကုန်ရှိတယ်အဲ့ဒီထဲမှာဖတ်တာဝေဒနာသင်္ညာအတိုင်းတွေအကုန်ရှိတယ်ဒါပေမဲ့တိတ်တိမ်မွေးနေတဲ့အခါကျတော့ဝိပဿနာရဲ့အာယုံအဖြစ်ရောက်လောက်အောင်မရှိတော့ဘူးသူတို့ဝိပဿနာအာယုံမဖြစ်နိုင်တော့တိတ်တိမ်မွေးလောကကြီးတော့မမြင်ရတဲ့အဆင့်ရောက်သွားပိုင်ရာစတက်တောင်းသေးသွားလားမသိဘူးမမြင်ရတဲ့အဆင့်ရောက်သွားအဲ့ဒါကြောင့်မို့လို့ဒီနေရာမှာဝိပဿနာရှုပုံလေးကိုဗာပြောတော့ဆိုအဲ့ဒီနေဝတိညာတဲ့ဏအရဏဆံကိုဝင်စားပြီးတော့အဲ့ဒီသမဘက်ကနေပြီးတတိသမစင်ညာနဲ့သမဘက်ကထားလိုက်တယ်ဆိုအမှတ်ရနေတယ်လို့ပြောတာဝင်စားတဲ့အချိန်မှာဖြစ်တဲ့သဘာဝတွေကိုမှတ်ရတယ်။တတိနဲ့နေဝတိညာနာတညာရဏထားတယ်။တတိနဲ့ထပြီးတော့အဲ့ဒီတရားတွေမှာဖြစ်ပြီးတော့ပျောက်ွယ်သွားတဲ့သဘာဝတရားတွေကိုပေါင်းပြီးတော့ခြေလိုက်တယ်ခုနလိုအသေးစိတ်သူမခြေနိုင်တော့ဒါဖတ်တာပဲဒါဝေဒနာပဲဒါအတညာပဲနဲ့အဲ့လိုမသိတော့မခြေနိုင်ဘူးအဲ့လိုမခြေနိုင်တော့အဲ့ဒီတော့ကဖြစ်တဲ့စိတ်အခြေအနေတွေအားလုံးကိုပေါင်းလိုက်တာဟောဒါကလာပသမထနာလို့ခေါ်တယ်ပေါင်းစုပြီးတော့မှတ်လိုက်တာတခုတည်းအသေးစိတ်မှတ်လို့မရတော့ပေါင်းပြီးတော့မှတ်လိုက်တယ်ဩသမဘက်အတွင်းမှာဖြစ်တဲ့တရားတွေကိုအာယုံပြုပြီးတော့ဒီတရားတွေဟာဒီလိုပေါ်လာပြီးတော့ဒီလိုချုပ်သွားကြတာပါလားလို့ရှင်သာရိပုတ္တရာအလိုရအောင်ပြု
အဲ့တော့ဒီအရုပစတုထ္ထဆံကနေထပြီးတော့အရုပစောဒ္ဓဆံမှာရှိတဲ့တရားတွေဟာသိမ်မွေလွန်အာကြီးသည့်အတွက်ကြောင့်ဝိပဿနာရှုလို့မရဘူးဝိပဿနာရှုလို့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလို့သူတို့ဆိုလို့မြတ်စွာဘုရားကြတော့အဲ့ဒီတရားတွေကိုပါသင်္ေရှားကြဝိပဿနာရှုနိုင်တယ်တာဝကတွေကြတော့ရှင်သာရိပုတ္တရာတို့ပညာထက်တဲ့ပုဂ္ဂိုလ်တောင်မှပဲ ไอ้เตียรี่ก็ไม่ชุบไหนหมดรู้เปล่ามะชุบไหนเนาะบาลุ่ดตรงสุปองยงพี่รอต้งตัดเลยสอราเวลุ่นไหนปองยงพี่รอชุบได้อนิจจะเวชุบได้พี่รอที่ยะหันนาผิดปုံนี้ก็ไอ้เทมะแท้ปะทาปัญญายะสัตตะไดตวะ อาตวะปริกขิณหนติရှင်ตาริพุทธรามเทพะปัญญาဖြင့်ทิศาลิบาကိုမြင်ပြီးတော့อาตวะတရားတွေအားလုံးကုန်ဆုံးသွားတယ်ဒါယဟနာဖြစ်တဲ့အလှဲ့ကိုထည့်ပြောတာเนาะဒါယဟနာဖြစ်တာဘယ်ချိန်မှယဟနာဖြစ်တာတော့ဆိုတော့ ဒီကနှစ်ခါသုတ်လို့ခေါ်တယ်မြတ်စွာဘုရားကဒီကနှစ်ခါပြပိုက်အဲ့ဒီပြပိုက်ကရှင်သာရိပုတ္တရာရဲ့တူတော်တယ်သူ့ကိုဝေဒနာပရိက္ခဝေဒနာကမ္မထံကိုရှင်းပြနေတဲ့အချိန်မှာရှင်သာရိပုတ္တရာကအနာနာတရားနာရင်ကနေယန္နာဖြစ်သွားတယ်အဲ့ဒါတဘူရဲလာပြီးနေပေါ့တော့အဲ့ဒီအစဉ်လေးကိုထည့်ပြောထားတာဒါတော့ အိမ်မှာယန္နာဖြစ်သွားတယ်ဆိုပြီးတော့နောက်တစ်ဆင့်ကိုပြောပြတယ်ယသဗျာဟောတယ်နောက်တစ်ဆင့်အဲ့ဒီနိဝသညာနာသညာရဏကနေပြီးတော့နောက်တစ်ခုကျော်ဖြတ်လို့ရတဲ့အဆင့်တစ်ခုကိုပြောမှာအဲ့ဒါကိုနိရောဓသမာဘတ်လို့ခေါ်တယ် ပါဠိစာပေဒီပါဠိတော်တွေမှာတော့တင်ညာဝီရိတ္တနိရောဓဟာတဲ့ခုနနေဝတ္တညာနာတင်ညာရဏကချုပ်လူနိဗ္ဗာန်ဖြစ်သွားတာမချုပ်ဘူးရှိတယ်ဖြစ်တယ်တိတ်သိမ်မွေးတယ်မသိတာဘူးခုနိရောဓသမဘာကြတော့နန္တရားတွေစိတ်စေတသိက်စေတသယုတ်တွေနန္တရားတွေချုပ်သလိုစေတသယုတ်တွေလည်းချုပ်သွားကမ္မဇယုတ်နဲ့ဥဒုအာဥဒုဇယုတ်တွေတော့ပဲကျန်တယ် နောက်ဆုံးမှာအဲ့ဒီမှာစိတ်ပိုင်းဆိုင်ရာတွေအကုန်လုံးချုပ်သွားတဲ့သမဘဝင်စားဖို့မျိုးမြတ်စွာဘုရားဟောတယ်။ဥနာစပရမေခွေတာရိပုတ္တော။သဘတော်နေဝတ္တညာနာတင်ညာယေတနာသမတိကမ။နေဝတ္တညာနာတင်ညာရဏဆံကိုကြော်ဖြတ်လိုက်တဲ့အခါမှာတဲ့။တာရိပုတ္တရာဟာတင်ညာဝီရိဒ္ဓနိရောဓံစိတ်ရဲ့မှတ်သားမှုတွေ စေရခံစားမှုတွေတင်ညာဝေရဏတွေလုံးဝချုပ်သွားတဲ့အဆင့်ကိုရောက်ရှိသွားတယ်ခုနကတော့ချုပ်လူတဲတဲ့တိတ်သိမ်မွေးတဲ့အဆင့်ရောက်တာအခုကကျတော့လုံးဝချုပ်ငိမ့်သွားတယ်သဘောเนาะအဲ့ဒီအဆင့်ကိုရောက်သွားတယ်အဲ့တော့ဒီအဆင့်ကိုရောက်အောင်လုပ်နိုင်တာလည်းပဲ အနာဂံပုဂ္ဂိုလ်လေးဖြစ်ရမယ်သို့မဟုတ်ယဟန္တာပုဂ္ဂိုလ်ဖြစ်ရမယ်ပြီးတော့ဒီသဘာဝရှိပါရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဇံဝင်စားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်အနာဂံဆံရယဟန္တာဆံရမှာဒီစိတ်ကိုခိတ္တခဏ stop လုပ် pause လုပ်တော့ပေါ့လေခိုးခိတ်တဲ့ပြောပါစေစိတ်ကိုရပ်ထားလိုက်တာခဏ စိတ်ကိုရန်ထားဖို့ဆိုတော့လွယ်တာမှမဟုတ်တာနော်ဖြစ်နေတဲ့စိတ်အစဉ်ကိုခိတ္တရပ်လိုက်တာပို့စ်လောက်လိုက်တာအတိုင်းအတာတစ်ခုရပို့စ်လောက်လိုက်တာအဲ့အချိန်မှာလုံးဝစိတ်နဲ့ပတ်သက်တာမဖြစ်တော့ဘာဖြစ်လို့ပို့စ်လောက်ကြတာတော့ဆိုတော့လူတွေရဲ့ဒုက္ခဒုက္ခခံစားမှုတွေဟာစိတ်ရှိနေလို့သိနေအောင် စိတ်မရှိဘူးဆိုရင်ဘာမှသိမှာမဟုတ်အဲ့တော့မသေးခင်နိဗ္ဗာန်ကိုအာရုံပြုတဲ့သဘောပဲ
နိဗ္ဗာန်နိဗ္ဗာန်သွားချိတဲ့သဘောပေါ့ဘယ်လောက်အေးငြိမ့်မယ်ဆိုတာကိုခံစားချိတဲ့သဘောပဲနိရောဓသမဘဝင်စားတယ်ဆိုအဲ့ဒီနိရောဓသမဘကထလာတဲ့ပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်တွေအနာဂတ်ပုဂ္ဂိုလ်တွေကိုလှူလိုက်ရလို့ရှင်နေချင်းညာချင်းအကျိုးပေးတယ်ဆိုတာအဲ့ဒီဟာနော်ယဟန္တာပုဂ္ဂိုလ်တွေဟာရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ရှင်မကသဝရုဆိုနိရောဓသမဘဝင်စားပြီးတော့နေလေးရှိတယ်။အဲ့သမဘဝင်စားနေတဲ့အတွင်းဆိုလို့ရှိရင်တေဆုံးခြင်းမဖြစ်နိုင်ဘူး။ရှင်တော်ကယန္တော်တော်ဟာခြုံအောင်ဝင်ပြီးတော့သမဘဝင်စားနေတယ်။မမြင်တဲ့လူတွေကခြုံကိုမီးရှို့လိုက်တယ်။အဲ့တော့ခြုံကြီးတော့မီးလောင်သွားတယ်။ယဟန်ကငုတ်တုတ်ပေါ်နေတယ်။တမောရီတို့ဇလမဆိုရင်တမောရီတို့ရဲ့ဘုရင်ကိုးကွယ်တဲ့ပိဿကဘုရားကခြုံအောင်ဝင်ပြီးတော့လူမမြင်တဲ့နေရာမှာကမ္မထမ်းထိုင်ပြီးဒီတမဘဝင်စားနေတယ်။သူတို့ရေချိုးရာနေပြီးတော့ချမ်းတဲ့အခါကျတော့အဲ့ခြုံကိုမီးတိုက်ပြီးတော့ပြီးလုံညာ။မီးလောင်လို့ခြုံကုန်သွားတဲ့အခါကျတော့ပိဿကဘုရားရဲ့ငုတ်တုတ်ကြီးပေါ်လာတယ်ပေါ်လာတဲ့အခါကျတော့သူတို့မီးရှို့တတ်တယ်လို့ထင်မှဆိုလို့ထင်းနေယူပြီးတော့ထပ်ပြီးရှို့ကြတယ်အဲ့ဒီမှာတမောဝတီတို့မီးလောင်သေးတယ်ဆိုတော့အဲ့ဒီအမားကြောင့်မို့လို့ပထမတုန်းကတော့တမင်လှုပ်တာမဟုတ်ဘူးနောက်တစ်ခါကျတော့တမင်လှုပ်တာကြောက်တာအမှုပေါ်မှာကြောက်လို့အလောင်းဖြောက်တာအဲ့ဒီမှာဒုက္ခရောက်သွားတာသို့သောပစ္စေကဘုရားကမသေးဘူးတမဘတ်အတွဲမှာဆိုရင်တောင်ကြီးနဲ့ဖိလဲမသေးဘူးလောလောလောမသိဘူးဘာမှမထိခိုက်နိုင်ဘူးသူဝှထားတဲ့ဝတ်သင်္ကန်းတောင်မီးမလောင်ဘူးလူကိုလောင်မှုဆိုတာဝေးကြီးနော်တမဘတ်တကူဟာအဲ့လောက်ထိအောင်ကြီးမားတယ်တမရတမတမတမာတိဝိဖရတကူလို့ခေါ်တယ်အဲ့ဒီနိရောဓတမဘတ်ဝင်စားတာအဲ့လိုအဲ့ဒီနိရောဓတမဘတ်ဝင်စားပြီးတော့นิโรธตมะบัคก็นี่ถ่าได้คําคนน่ะปัญญาဖြင့်ทิศา4บาကိုသိရှိပြီးอาตวะเตียริกုံตัวได้ญาณะဖြစ်တဲ့အဆင့်ကိုပြောတာเนาะအဲ့ဒီนิโรธตมะบัคကถ่าလာတယ်ถ่าပြီးတဲ့အခါမှာလည်းပဲဖြစ်ပေါ်လာခဲ့ဖြစ်လာတဲ့ယုတ်တရားတွေအဲ့အချိန်မှာဖြစ်လာတယ်ချုပ်သွားတဲ့နန္တရားတွေတို့အဲ့ဒါတွေကိုပေါင်းယုံပြီးတော့ဒီတရားတွေဟာအခုလို့ဖြစ်ပြီးတော့အခုလို့ပြတ်သွားကြတာပဲလို့ပြန်ပြီးတော့ဝိပဿနာရှုတယ်အဲ့လောက်ပဲရှုလို့ရနော်အဲ့လောက်ပဲရှုလို့ရတယ်ကလပ္ပသမသနာနဲ့စုပေါင်းယူပြီးတော့ရှုတာအဲ့လိုရှုပြီးတေတုဓမ္မေတုအနုပါယောရာဂနဲ့မချင်းကပ်ဘူးဒေါသနဲ့မဆုတ်ခွာဘူးတဏှာဒိဋ္ဌိနဲ့မိပြီးတော့မစင်စားဘူးတဏှာဒိဋ္ဌိနဲ့ကိလေသာတွေနဲ့နှောင့်ဖွဲ့တာမရှိဘူးလွတ်လပ်တယ်ကိလေသာတွေနဲ့ရောထွေးတာမရှိဘူးနောက်ဆုံးမှာရှေ့မှာသိစရာရှိတဲ့နိဗ္ဗာန်ဆိုတာရှိသေးတယ်ဆိုတာကိုသိတဲ့အသိလေးနဲ့အဲ့ဒါနဲ့နေမယ်အာယုံပြုပြီးတော့နေတယ်လို့မြတ်စွာဘုရားကဒီအနုဘရတုတ်ကိုခုလိုခေါ်ပြီးအလုံးပေါင်းလိုက်တဲ့အခါကျတော့တမပတ်6မျိုးနဲ့ဟောတာเนาะရူပဝဆရဇံက4မျိုးအရူပဝဆရဇံက4မျိုးဏိရောဓတမပတ်ထည့်လိုက်တဲ့အခါကျတော့6မျိုးဖြစ်သွားတယ်ဒါကိုအနုပုပ္ပတမပန်လို့ခေါ်တယ်အစဉ်တိုင်းဝင်စားရတယ်သူကနမစဉ်နဲ့သွားတာရှိကပညာရှိသူတော်ကောင်းတွေယဟန္တာပုဂ္ဂိုလ်တွေဟာမကြခဏနိရောဓသမဘဝင်စားနေတယ်ဖလသမဘကျတော့စိတ်ကရှိနေသေးတယ်နိဗ္ဗာန်ကိုအယုံပြုပြီးတော့စိတ်ကရှိနေသေးတယ်ဇံဝင်စားတယ်ဆိုရင်လည်းဇံအယုံနဲ့စိတ်ကရှိနေတယ်နောက်အရူပဇံနေဝင်စားနေတဲ့ခါမှလည်းစိတ်ကရှိနေတယ်တိမ်မွေးသွားတာပဲရှိတယ်နောက်นิโรธตมะบัคจรสိတ်ไปสั่นหาอกုံลงเปี่ยวตัว
ိတ်လုံးဝမရှိတော့ဘူးရုပ်တက်တက်ပဲကျန်တော့အဲ့ချင်းဒါဖြင့်စဉ်းစားကြမလားအဲ့စိတ်လေးကပဲရောက်သွားတာတော့လို့ဖယောက်သွားပြီဘယ်လိုပြန်ရတာတော့လို့တမလူတွေကလို့တွေးလို့ရတယ်လေဖယောက်သွားတော့ဘယ်လိုလို့ပြန်ပေါ်လာတော့မေးချင်မှာပဲထားနော်ရပုံလေးကဒီလိုစိတ်ပိုင်းဆိုင်ရာတွေအကုန်ချုပ်သွားတာဟုတ်တယ်ဘာကြံလုံးဆိုလို့ရှိရင်သူကရုပ်ကိုထိန်းတဲ့ရူပဇီဝိတ္တရေဆိုကံကြောင့်ဖြစ်တဲ့ရုပ်ရဲ့အသက်လို့ခေါ်တယ်ရူပဇီဝိတ္တရေကြံတယ်ကံတရားဖန်တီးပေးထားတဲ့ကိုငွေကြံတယ်ကြံတဲ့ရုပ်တွေကလည်းမပြတ်မစည်းပဲရှိတယ်စိတ်ပိုင်းဆိုင်ရာတွေအကုန်လုံးချုပ်သွားတယ်သို့တော့မချုပ်ဘဲကြံနေတာအဲ့ရုပ်ပိုင်းဆိုင်ရာတွေကမ္ဘာယုတ်တရားမချုပ်ဘူးချင်းအဲ့တော့လူသေးတာနဲ့ဘာကွာတော့ဆိုရင်လူသေးရင်ကမ္ဘာယုတ်ပါချုပ်သွားတယ်ကံကြောင့်ဖြစ်တဲ့ယုတ်တွေအကုန်ချုပ်တယ်အဓိကကတော့ဘာတော့ဆိုလို့ရှိရင်ရူပစီဝိတ္တိန်တရေဆိုတဲ့ယုတ်ကိုဆောင်တဲ့အသက်လို့ခေါ်တာအဲ့ဒီအသက်ပျက်စီးသွားတယ်တဘာဝဝင်စားတဲ့အခါမှာရူပစီဝိတ္တိန်တရေဆိုတဲ့အသက်ကမပျက်စီးဘူးပြီးတော့ကိုငွေ့ကြံတယ်သုံးမျိုးရှိတယ်လူသေးတယ်လို့သတ်မှတ်တာချက်သုံးမျိုးရှိတယ်ခုခေတ်ဆရာတော်နေတော့ဘယ်လိုပြောမှာတော့မသိဘူးအသက်မရှိရင်သေးတယ်လို့လည်းပြောရင်ပြောမှာပါတခါတလေမှားပြီးတော့ဟိုထဲမှာရေခဲတိုက်တွေကနေပြီးတော့လှုပ်နေတာအဲ့ဒါတစ်ဆေချောက်တယ်ဆိုရိုက်သက်ခံရဗျာကန်ဆိုးကျင်တော့အမှမသိဘဲနဲ့သေးတယ်လို့သတ်မှတ်ခံရပြီးရေတဲ့ရေခဲတိုက်တွေပို့တဲ့ဟာတွေရှိတယ်ဇာလန်းနေရေခဲတိုက်တွေမကဘူးမြေကြီးတွေမြုပ်ထားတယ်ထိအောင်တော့ရှိတယ်ဘင်္ဂလားဒေ့ရှ်မှာလွန်ခဲ့တဲ့အနှစ်20လောက်ကသတင်းစာထဲမှာဖတ်ဖူးတယ်လူတယောက်သေတယ်ဆိုပြီးတော့မွတ်စလင်ဆိုတော့သူကချက်ချင်းချကြတာနော်ပြည်ကြီးတွေမြုပ်တယ်တော်သေးတယ်ခတ်ထောင်ထောင်လေးမြုပ်ထားခဲ့တယ်ပြည်ကြီးကလည်းခတ်ဖောက်ဝါဆိုတော့ဟိုလူကလည်းလူငယ်လူရွယ်ဆိုတော့9နိုင်လောက်ကြာတဲ့အခါကျတော့တတိဝင်လာပြီးတော့လူလွန်ပြီးတော့တိုးပြီးတော့ထွက်လာထွက်ပြီးတော့အိမ်လာတဲ့အခါအိမ်ကလူတွေကဆေချောက်တယ်ဆိုပြီးကြောက်ပြီးတော့လက်မခံကြဘူးအဲ့ဒါနဲ့သူကသူ့ကိုသေးပြီလို့သတ်မှတ်ပေးတဲ့ဆရာဟိုတရားဆွဲတယ်ဆိုတာအဲ့ဒီသတင်းစာတွေမှာဖတ်လိုက်ရတယ်တကယ်ဗမာပြည်မှာလည်းအဲ့ဒီဇာလန်းတွေရှိပါတယ်ရှိတယ်ဒါကြောင့်မို့လို့ရှေးတုန်းကလူတယောက်သေးပြီဆိုလို့ရှိရင်ခொနည်းထားတာအဲ့ဒီအတိတ်ပဲပဲပြန်များရှင်းလာမလားလို့နော်ပြန်များရှင်းလာမလားလို့ရှင်းလာနိုင်တာတွေရှိတယ်မိမျိုးသွားတာတွေရှိတယ်ရှေးခေတ်ကတော့အကုန်မစမ်းနိုင်တဲ့အခါကျတော့သေပြီလို့ထင်မှတ်ကြတာတွေလွယ်မှားမှုတွေရှိတတ်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကသေတယ်လို့သတ်မှတ်တာ၃ခုရှိတယ်အာယုဥတ္တမဝိညာဏအာယုဆိုတာရုပ်သက်ဇီဝတိန်တည်းဥတ္တမဆိုတာကံ့ကြောင့်ဖြစ်တဲ့ကိုယ်ငွေ့အဲ့ဒီကိုငွေးရလည်းပဲတကူလုံးအေးဆက်နေပြီမဲ့လို့နှလုံးသားလေးမှာနှွေးနေသေးရင်ကုရိယဇက်ကားထဲမှာတွေ့ရမလားနှလုံးသားမှာနှွေးနေသေးရင်ဒါအသက်ရှင်နေသေးတယ်လို့ယူဆ။အဲ့နှလုံးသားမှာနှွေးနေသေးရင်မသိသေးဘူး။ဒီပြည့်နေရဘလောက်အေးနေနေနှလုံးသားမှာနှွေးနေသေးလို့ရှိရင်အဲ့ဒါကိုငွေးချမ်းနေသေးတယ်။အဲ့တော့အာယုရဲ့ဥတ္တမဆိုတဲ့ကိုငွေးရဲ့အာယုဆိုတဲ့ရုပ်စီဝိတ္တိနေဥဒ္ဓမဆိုတဲ့ကိုငွေ့ဝိညာဏဆိုတဲ့စိတ်အဲ့ဒီသုံးခုကပြတ်သွားပြီဆိုလို့ရှိရင်တော့သေတယ်လို့သတ်မှတ်တယ်။အာယုဥဒ္ဓမစဝိညာဏယထာကာယဇာန်တိမအပဝိတောတရသေတိနိရထံဝကလိင်္ဂရံဆိုပြီးမြတ်စွာဘုရားဟောထားတာရှိတယ်။အဲ့တော့ဏိရောဓသမဘာဝင်စားတဲ့အခါကျတော့အဲ့ဒီအာယုဥတ္တမဝိညာဉ်ဆိုတဲ့၃မျိုးထဲမှာဝိညာဉ်ပဲချုပ်တဲ့အာယုဥတ္တမနှစ်ခုချက်နေသူတို့ဆိုလို့ဝိညာဉ်တော့ချုပ်လို့ရတယ်ဉာဏ်နဲ့နှစ်ခုကချုပ်လို့မရဘူးဉာဏ်နဲ့နှစ်ခုချုပ်ရင်သွားပြီအဲ့ဒါဝိညာဉ်ကတော့အခုဏိရောဓသမဘာဝင်စားရင်ရအဲ့တော့ဒီစိတ်လေးကဘယ်ရောက်သွားတာတော့ဘယ်လိုလို့ပြန်ပေါ်တာတော့ဆိုဘဲမရောက်သွားတာမရှိဘူးသူ့ကိုစတော့လုပ်လိုက်တဲ့အခါအကြောင်းမရှိလို့ရက်သွားတဲ့သဘောပဲရက်နေတယ်
အကြောင်းတရားကိုရက်ဆိုင်ထားလိုက်သည့်အတွက်ကြောင့်ရက်သွားတယ်။နိုင်လေးတက်တက်တက်နဲ့သွားနေတဲ့နိုင်လေးကိုရက်ထားရရတယ်လေ။ပြီးရင်သူကသူပြန်ပြီးတော့အကြောင်းတရားလေးကိုပြန်ထည့်ပေးလိုက်လို့ရှိရင်ပြန်သွားပြန်တာပဲလေ။အဲ့ဒါတို့ပဲသူကအကြောင်းတရားကိုခဏဖယ်လိုက်တဲ့အခါကျတော့စိတ်လေးကရက်သွားတယ်။ရက်သွားတဲ့ဒီစိတ်ဟာဘာကြောင့်ပြန်ပေါ်သလဲလို့ဆိုရင်ခုနကအာယုနဲ့ဥတ္တမနှစ်ခုရှိနေလို့ပြန်ပေါ်တာ။ဟော။အာယုဥတ္တမကနေထိန်းကျောင်းထားတာ။ဥပမာလေးကဘယ်လိုပေးထားတုံးလို့ဆိုတော့ရှိတော့ကမိကျဖူတွေပါလေခက်ခဲတဲ့တောရွာတွေမှာဘုန်းကြီးတို့ကိုယ်တိုင်ပြီးလိုက်တယ်အဲ့ဒါတော့မနေ့ကျရင်မိကျဖူတွေပါလေကရှားပါသည့်အတွက်ကြောင့်ညထမင်းတွေပါလေချက်တဲ့အခါမှာထင်းနဲ့ချက်တာကိုချက်တော့မိကျကောင်းကောင်းရှိလို့ရှင်အဲ့ဒီမိကျကောင်းကောင်းလေးကိုပြာလေးနဲ့အုံထားလိုက်အဲ့ဒီပြာအောင်ထားတဲ့မိချီကလေးကမနဲ့ထီအောင်ရှိတယ်သူကပြာအောင်တာမနဲ့ကျတော့အဲ့ဒီပြာလေးတွေကိုဖယ်ပြီးတော့ပြီးလောင်စာလေးရေဝတာလေးတွေပါလေးတွေထည့်ပြီးတော့ပြန်ပြီးပါဇက်လေးလေးနဲ့မှုတ်လိုက်တဲ့အခါမိပြန်ရပြန်ရှေးခေတ်ကအဲ့လိုထားနောက်ပိုင်းကျတော့မိလောင်လုံးနဲ့တူတဲ့မိကျွေးမိကြံမထားရတွေပါလိုက်អော်ကြနော်ရှေးခေတ်ကတော့မိကျွေးမိကြံထားကိုထားတယ်ညမှာထမင်းချက်စားပြီးရင်မနဲ့ကြတော့ဆင်းသင်းဖြစ်အောင်လို့ဆိုပြီးတော့ပြာလေးနဲ့အုပ်ပြီးတော့ထားတာအမိမိကြီးကလေးကိုမနဲ့ကြသေးတော့သေးသွားတာပေါ့ဒါပဲလို့အနေထီအောင်ခံနေအဲ့ဒါမယုံစမ်းကြည့်ပေါ့နော်အဲ့ဒါလိုပဲရူပစီဝိတိန်တရေဆိုတဲ့ဟာလေးကရှိနေသည့်အတွက်ကြောင့်အဲ့ဒီမိကြီးကနဲ့အလားသရံတူတဲ့ရှုပ်စီဝိတလေးရှိနေသည့်အတွက်ကြောင့်ခုနကလောင်စာလေးတွေပြန်ထည့်တော့မီးထောက်ပြန်ရသလိုပဲအသိစိတ်တွေပြန်ရတယ်လို့ပြောတာ။သူကတော့လူပြည်မှာဝင်စားလို့ရှင်တပတ်ပဲလေအသိဉာဏ်သက်ပုံရောက်သွားတဲ့ပြမကြတော့ကဘာ900လေစိတ်ကိုပော့စ်လုပ်ထားတာကဘာ900လေအဲ့ဒါကြတော့တမဘတ်စွမ်းအားနဲ့သူကတားလိုက်တဲ့အခါကျဘဝတစ်ခုဖြစ်သွားတယ်။အဲသူ့ဘဝမှာလည်းပဲသူဘဝဆုံးပြီဆိုပြီးတော့အသိစိတ်ပြန်ပေါ်လာလို့ရှင်သူကသေတာပဲ။အဲ့ဒါလည်းဒီပုံစံပဲလို့မှတ်ရအောင်။ရုပ်ရှိနေသေးလို့ရှင်ရူပဇီဝိတ္တတွေရှိတယ်။ရူပဇီဝိတ္တတွေရှိသည့်အတွက်ကြောင့်အဲ့ဒီရုပ်ကိုအမိပြုပြီးတော့နန္ဒဟပြန်ပေါ်လို့ရတယ်။ဒါကသဘာဝကျတယ်။ယုတ်တိလည်းရှိတယ်။ရိစနိဝဖြစ်တယ်အဲ့လိုရှင်းထားတယ်စပေးမှာနော်အဲ့လိုရှင်းထားတယ်အဲ့တော့အခုဏိရောဓသမဘကနေထပြီးတဲ့အခါမှာဏိရောဓသမဘကိုဝင်စားတယ်ပြီးတော့ထလိုက်တယ်အဲ့ဒီနောက်မှာမြတ်စွာဘုရားဏိကုံးချုပ်အနေနဲ့ရှင်သာရိပုတ္တရာကိုဘလို့ချီးမွမ်းနှုန်းဆိုရံခောတံဘိခွေသမဝရမနောဝရိယဝတိပတောပါရမိပတောအရိယသဝေတိလသဝေမြင့်မြတ်တဲ့သီလမှာတဲ့ဒီဆွေတတိပြည့်ပြီးတော့ထိတ်တန်းထီအောင်ရောက်သွားတာဟာသာရိပုတ္တရာပဲတမာရိယာမှာလည်းပဲထိတ်တန်းထီအောင်ရောက်သွားတယ်မြင့်မြတ်တဲ့ပညာအရာမှာလည်းပဲထိတ်တန်းထီအောင်ရောက်တယ်မြင့်မြတ်တဲ့ဝိမု ക്തി ဆိုတဲ့တရားမှာလည်းပဲသာရိပုတ္တရာဟာထွတ်ထိတ်ထီအောင်ရောက်တယ်ထွတ်ထိတ်ထီအောင်ရောက်တယ်တဲ့အဲ့ဒီလေးချက်နဲ့ပတ်သက်ပြီးသီလသမာဓိပညာဝိမု ക്തി အဲ့ဒီလေးမျိုးဟာသာရိပုတ္တရာထွတ်တဲ့ကိုရောက်သူလို့ပြောနိုင်တယ်တဲ့နောက်မြတ်စွာဘုရားကအေးပြောမယ်ဆိုလို့ရှိရင်တဲ့သာရိပုတ္တရာဟာဘဂဝတောပုတ်တော်မြတ်စွာဘုရားရဲ့သားအစ်စ်ဖြစ်တယ်တော့သားဆိုတော့တရားရောက်ခုလာပဲရောက်သွားတော့ ਨੇ ပြောနေကြအောင်မယ်အရတော်မြတ်စွာဘုရားရဲ့ယင်မဖြစ်ပွားတဲ့သားဆိုတာယင်မဖြစ်ပွားတဲ့သားဆိုတာမြတ်စွာဘုရားကတရားဟောလို့ရှင်ထဲမှာဖြစ်တဲ့တရားကိုနာရလို့ဖြစ်လို့ဒါလဲသားလို့ခေါ်လိုက်တာเนาะမုခတော်စာတော်
ခံတွဲမှာမွေးဖွားလာသူလို့ဒီစကားကတော့သူတို့အိန္ဒိယနိုင်ငံရဲ့တမိုင်းကြောင်းကိုတိမယ်ဆိုရင်အဲ့ဒီအတုံးကိုတုံးထားတဲ့ဆိုတာကိုသိရဗြဟ္မင်တွေကသူတို့ဟာမြမာရဲ့ခံတွဲကမွေးတာပါလို့ပြောတာသူတို့ကမြမာရဲ့ပါဇက်ကမွေးတာတဲ့တမနာတွေကြတော့မြမာရဲ့ခြေပမိုးကမွေးတာတဲ့နော်ကျန်တဲ့လူတွေဒူးကမွေးတာရှိတယ်ဟိုအောက်ဆုံးကလူတွေအဲ့ဒီသူတို့ရဲ့အယူဆသူတို့ကြတော့မြမာရဲ့ပါဇက်ကမွေးတာတဲ့အဲ့သူတို့ထဲမှာလည်းအထက်တန်းကျအမြင့်ဆုံးဆက်ကမြမာရဲ့ခေါင်းကမွေးတယ်ဆိုပြီးလုပ်သေးတယ်အကောင်းဆုံးနေရာကိုယူထားတာသူတို့အဲ့ဒီမှာမုခတော်စာတော့မြမာရဲ့ပါဇက်ကမွေးတယ်ဆိုရသော်ဗျာအဲ့ဒါနဲ့ပတ်သက်ပြီးဟောထားရှိတယ်သူတို့လည်းထုံးစံတိုင်းမွေးကြတာပါတဲ့ဒါတွေထင်ရှားနေရတဲ့အတန်းသူတို့မြမမင်းရဲ့ပါဇက်ကမွေးတယ်ဆိုတာဒါစော်ကားပြီးပြောတာပဲနဲ့ဆိုပြီးခြေပတယ်ဒါနဲ့ပတ်သက်ပြီးရသော်ဗျာခြေပတာရှိတယ်မုခတော်စာတော်ဆိုတာအဲ့ဒီအသုံးမျိုးသုံးတာဒီနေရာကျတော့မုခတော်စာတော်ခံတွင်းကမွေးဖွားတယ်ဆိုတာတခြားမဟုတ်ဘူးမြတ်စွာဘုရားကနှုတ်တော်ထွက်ပြီးဆုံးမတဲ့ဩဝါဒကြောင့်ယဟနာဖြစ်လာတာလို့ဒီလိုအဓိပ္ပာယ်ယူအောင်သူကမြတ်စွာဘုရားရဲ့စကားတော်ကြောင့်တရားတို့တရားမြတ်ရလာတယ်ဒါကြောင့်မလို့မုခတော်ဇာတော်သူတို့ပြောသလိုပြောလို့ရတယ်ဆိုတဲ့အကြောင်းဓမ္မသောတရားကြောင့်ဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဓမ္မနေမိတော်တရားကဖန်တည်တယ်ဒါကြောင့်မို့ဓမ္မဒါရတော်တရားဆိုတဲ့အမွေကိုရယူသူဖြစ်တယ်။နောအမိသဒါရတော်အမိသဆိုတဲ့ပစ္စည်းမွေကိုရယူသူမဟုတ်ဘူးလို့သရိပုတ္တရာကိုချီးကျူးခွန်ပြုပြီးတော့ပြောမယ်ဆိုပြောနိုင်တယ်ဆိုပြီးဏိကုံကျုပ်အနေနဲ့မြတ်စွာဘုရားကသရိပုတ္တောဘိက္ခူတထာဂတိနအနုတ္တရံဓမ္မစကံပောတိတံသမ္မတေဝအနုပဝတေတိဒီစကားနဲ့အဆုံးသတ်လိုက်တယ်။ယန္တုသရိပုတ္တရာဟာမြတ်စွာဘုရားလက်ပတ်ဖြစ်ပေါ်စေတတ်တဲ့အကောင်းဆုံးဓမ္မဆက်တရားအသိတရားဉာဏ်ကိုဓမ္မဆက်လို့ဆိုတဲ့ဒေသနာဉာဏ်ကိုသူဟာကောင်းကောင်းကြီးနောက်ကနေလိုက်ပြီးတော့ဟောနိုင်တယ်။ဘုရားဟောသလိုကောင်းကောင်းကြီးလိုက်ပြီးနောက်ကဟောနိုင်တယ်လို့ပြောတာ။နော်။မြတ်စွာဘုရားတရားဟောသလိုသူကောင်းကောင်းကြီးနောက်ကနေပြီးတော့လိုက်ပြီးတော့ဟောနိုင်တဲ့ဆွမ်းရည်တည်းရှိတယ်။ဖခင်ရဲ့လက်ကျလက်ထောက်တစ်ဖြည့်ကြီးပြီးသားတယ်ပေါ့ဒါလို့ဆိုလို့ရတယ်။ဂျန်နဲ့ကိုရော်တွေကဖခင်အဆင့်လိုက်ပြီးမဟောနိုင်ဘူး။သူကမြတ်စွာဘုရားဟောတဲ့တရားကိုမြတ်စွာဘုရားလိုနီးနီးပေါ့အဲ့ဒီလိုလိုက်ပြီးတော့ဟောနိုင်တယ်လို့သာရိပုတ္တရာနဲ့ပတ်သက်ပြီးမြတ်စွာဘုရားခွန်ပြုစကားဒီလိုပင်ကြားတယ်။တရားနာကြတဲ့ယဟန်တွေကအတ္တမနာတေဘိက္ခုဘဂဝတောပါတိတံပိဏ္ဏတုံမြတ်စွာဘုရားဟောပြောချက်ကိုဝန္တာအာယတာရုအနုမောဒနာပြုပြီးတော့လက်ခံကြတယ်လို့ဒီလိုဆုံးသတ်ထားတယ်ဒီတုတ်ကိုတရားချက်ခင်သူတော်စေပရိသတ်ပေါင်းတို့အနုပရတုတ်တံဟာရှင်သာရိပုတ္တရာရဲ့အယီချင်းတွေကိုထုတ်ပေါ်တဲ့အနေနဲ့တကယ်စစ်မှန်တဲ့သူ့ရဲ့ပညာအယီချင်းကိုအများမသိတဲ့ပညာအယီချင်းကိုမြတ်စွာဘုရားသိအောင်ရှင်နေပြောပြတာဖြစ်လို့ရှင်သာရိပုတ္တရာရဲ့ဂုံအီချင်းနေပညာကိုကြီးညိုလေးစားကြရသဖြင့်ဝန္တာအာရဖြစ်ကြပြီးကုသိုလ်တရားဖြစ်ပွားနိုင်ကြပါစေကုန်သတည်းရှိတဲ့ခြာရအလုံးအယုံပြုပြီးတော့အရှင်ဖေယားဖေယားတပည့်တော်တို့သည်ဓမ္မအတိညာရာရှိမှတာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရာရှိစေရန်ရှိတမ်းကြလျက်ဓမ္မသဘင်ဆင်ခြင်းပါပြုလုပ်ကြ၍အဝဒဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလှူကြပါကုန်၏
တရားတော်မြတ်ကိုရွသေလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတဘဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်အစူစူသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖာအဖို့အဖွာဆရာသမားမှစ၍ကဘာသူကဘာသာလူနာမြမတတဝါများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြင့်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း